Nintendo Switch ပေါ်မှာဒီ Grand Theft Auto Trilogy Definitive Edition ကိုဆော့ရတာဘယ်လိုနေလဲဆိုတော့တော်တော်များများသိချင်နေကြမယ်ထင်ပါတယ်ဆိုတော့ဗီဒီယိုလေးဆုံးလေးကြည့်ပေးကြပါဦးဒီကြီးဒီဂိမ်းတွေကကြတော့ဘာလဲထွက်ထားရလဲတော်တော်လေးကိုကြာနေပြီတော်တော်များများလဲ ဆော့ဘူးနေပြီဆိုတော့ဆော့ဘူးထားပြီးပြီဆိုတော့ဘာလဲကျွန်တော်ကဒီဂိမ်းနဲ့ပတ်သက်တဲ့ဒီစတိုရီတွေဘာတွေကိုမပြောနေတော့ဘူးဆိုတော့လူတော်တော်များများစိတ်ဝင်စားနေမယ်ဒီ Nintendo Switch ပေါ်က graphic နဲ့ gameplay ဘိုင်းကိုပဲသွားလိုက်အောင်ဆိုတော့graphic ဘိုင်းမှာဆိုလို့ရှိရင်ဘာလဲကျွန်တော်တို့ဒီအရင် GTA Trilogy Definitive Edition First Impression Video တုန်းကတော်တော်များများလည်းတွေ့ခဲ့ကြမယ်ထင်တယ်ဆိုတော့ဒီ GTA Trilogy နဲ့မှာဆိုလို့ရှိရင်ဘာလဲသူက 3 game ပါတယ်ပေါ့ဗျာဒီ Grand Theft Auto San Andreas Grand Theft Auto Vice City ရယ် Grand Theft Auto 3 remaster ရယ်ဆိုတော့ 3 game ပါမှာပေါ့နော်ဆိုတော့အဲ့ 3 game ထဲမှာဆိုလို့ရှိရင် San Andreas ကတော့တော်တော်လေးကိုဒီ graphic ဘိုင်းမှာဆိုလို့ရှိရင် Nintendo Switch မှာ အဆင်ပြေတဲ့အနေအထားမှာရှိတယ်တော်တော်လေးကိုအဆော့လို့အဆင်ပြေတယ်ပေါ့နော် graphic ရယ်တော်တော်လေးလည်းမိုက်တယ်ဆိုတော့ Vice City ကလည်းလက်ခံပေးလို့ရတဲ့အနေအထားမှာရှိပါတယ်ဆိုတော့ဒီ GTA 3 ကကြတော့နည်းနည်းလေးတော့အခုခင်ပြက်လုံးနဲ့ကြည့်မယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့ day out တို့လိုမျိုးတော့ဖြစ်နေတာပေါ့နော် graphic ဘိုင်းမှာပြောတာပါဆိုတော့ gameplay ဘိုင်းမှာဆိုလို့ရှိရင်တော့ဗျာကျွန်တော်တို့ဒီ frame rate ဘိုင်းကိုစပြီးတော့ပြောလိုက်မယ်ပေါ့နော်ဆိုတော့ FPS မှာကြတော့ကျွန်တော်တို့ဆက်ဆော့ရင် ဒီကုတ်ကိုဒီဟိုသွားဒီသွားဟိုလာဒီလာအဲ့လိုပုံစံမျိုးလေးလုပ်မယ်ဆိုလို့ရှိရင်တော့ဒီ FPS ကတော်တော်လေးကိုညိမ့်နေအဆင်ပြေတယ်ပေါ့နော်ဒါပေမဲ့ဘာတစ်ခုရှိလဲဆိုလို့ရှိရင်ဗျာကျွန်တော်တို့အခုမှာဆိုလို့ရှိရင် San Andreas မှာဆိုလို့ရှိရင်ကျွန်တော်တို့ဒီအဲဒီကားပြန်ရတဲ့ဒီတို့မျိုး mission တွေရှိတယ်ပေါ့နော်ဆိုတော့ကားပြန်တဲ့အခါမျိုးတို့ဒါမှမဟုတ်ကိုကဒီ cycle တွေပါတယ်ကိုလုံးဝဟို high speed တင်ပြီးတော့အရှိန်နဲ့မောင်းတဲ့အခါမျိုးကြာရင်နည်းနည်းလေးတော့ထစ်တယ်ပေါ့ဗျာ okay ဆိုတော့အဲ့အပြင်ကိုတချို့ဒီနေရာတွေမှာလည်းဒီ vibe တွေဒီ vibe တွေအဲ့လိုမျိုးရှိနေတယ်ပေါ့နော်ဆိုတော့ဒါကကြတော့ပေါ့နော်ဒီ roster ဘက်ကနေပြီးတော့ကျွန်တော်တို့ update တွေနဲ့ပြန်ပြီးတော့ပြင်ပေးမယ်လို့တော့ပြောတယ်ဆိုတော့ဒါကတော့တစ်ချက်တော့စောင့်ကြည့်နေရအောင်ပဲပေါ့နော်ဆိုတော့ဒီ gameplay ဘက်မှာအမိုက်ဆုံးတစ်ခုကဘာလဲဆိုလို့ရှိရင်ဒီချိကုတ်တွေတုံးရတာပါဒီချိပြလို့ရတာပေါ့နော်ကောဒီအဲဒီ GTA game တွေဒီကားတစ်ခုကိန်းတွေဒီကအသက်ကလည်းဒီလိုမျိုးဒီ၆ချိပြီးတော့ကောဒီမျိုးထဲမှာ၆ပြီးတော့တောင်းချမ်းတာမျိုးအဲ့လိုပုံစံမျိုးလုပ်လို့ရတာဆိုတော့ အဲ့ချီလို့ရတာလေးကိုတော့တော်တော်လေးကိုကျွန်တော်ကတော့သဘောချတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအဲလည်းပဲရှောက်ပြီးတော့ဟိုလက်နဲ့အဆုံရှောက်ဖော်ပြီးရှောက်ပြီးတော့ဟိုပြစ်တီးပြီးရှောက်ဆိုအဲ့လိုမျိုးတောင်းချမ်းရတာမျိုးတွေတော်တော်လေးသဘောကျပါတယ်အဲ့ဆိုတော့ဒီ gameplay ကအခုချိန်မှာတော့လောလောဆယ်အနေထားထိတော့ဒီအရန်ကြီးတော့ smooth ဖြစ်နေတဲ့အနေထားတော့မရှိဘူးပေါ့နော်နည်းနည်းလေးချို့နေရာမှာအဆင်မပြေတာတွေထစ်တာတွေပါတော့ရှိသေးတယ်ဒါကတော့ upgrade ထွက်ပေးရင်တော့လေအဲပို့ပြီးတော့အဆင်ပြေသွားမယ်တော့ထင်မိပါတယ်โอเคဆိုတော့ ဒီ GTA Trilogy ကနေတဲ့ Switch ပေါ်မှာဝယ်ဆော့ဖို့တန်ရဲ့လားပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တခုပြောချင်တာကကြတော့ဘယ်လိုလဲဆိုတော့ဗျာလောလောဆယ်ဒီလိုမျိုးဆော့ရတာ smooth ဖြစ်တဲ့အနေထားကိုတစ်ချက်ဖယ်လိုက်မယ်ဆိုလို့ရှိရင်ဒီ GTA Trilogy 3 game ပေါင်းမယ်ဆိုလို့ရှိရင်ဒီ playing hour ကအနည်းဆုံးနိုင်တရာကျော်တယ်ဗျာဆိုတော့နိုင်တရာကျော်ဆိုတဲ့အနေထားကကျွန်တော်အနေနဲ့တော့ game တစ်ခွေရတန်တယ်လို့တော့ကျွန်တော်ကတော့ယူဆရတယ်ပေါ့နော်ဆိုတော့ဒီအနည်းဆက်ဆုံးမှာဆိုလို့ရှိရင်နေတဲ့ကနေပြီးတော့သူ pop လုပ်တဲ့ဒီ Skyward Sword ပါ ဆိုတော့အဲ့ဂိမ်းဆိုလို့ရှိရင်ဒီ100%ပြီးအောင်ဆော့မယ်ဆိုတော့မှနိုင်90%60%လောက်ပဲအဲဆော့လို့ရတယ်ပေါ့နော်ဆိုတော့အဲ့လို game တော့မှဒေါ်လာ60ပေးပြီးတော့ထုတ်သေးတာပဲဒီ GTA 3 game ကိုတကယ်ကိုဒေါ်လာ20နဲ့3 game ဒေါ်လာ60ဆိုတာကတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့တန်တယ်လို့မြင်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကျတော့အဲ Nintendo Switch ပေါ်မှာဒီ GTA game တွေကတော့ခိုးကိန်းတွေဆော့ကျင်နေတဲ့ Switch player တွေအတွက်ဆိုလို့ရှိရင်လေအဲတော်တော်လေးကိုမိုက်ပါတယ်โอเคဆိုတော့ဒီ GTA Trilogy Definitive Edition ကိုဘယ်လိုလူတွေဝယ်သင့်လဲပေါ့ဗျာဆိုတော့လောလောဆယ်မှာဆိုလို့ရှိရင်တော့ဒီဂျစ်တယ်ထွက်တာတပါးပါလို့ရှိနေပြီဆိုတော့တကယ် GTA ကိုအရင်ဆော့ကျင်နေတဲ့လူဆိုလို့ရှိရင်တော့တော်တော် မြင်များက ဝယ်ထားပြီးကြလားဒီဂျစ်တယ်ဝယ်ထားပြီးကြလားပြီပေါ့နော်ဆိုတော့ဖစ်စကယ်ခွင့်အနေနဲ့ဆိုလို့ရှိရင်တော့တခြား release date လည်းဒီလေးဖြစ်သွားတယ်ဆိုတော့ပေါ့နော်ပို့ပြီးတော့အဆင်ပြေပါအောင်ပို့ပြီးတော့ဂိမ်းတွေဆော့ရတာစမှုပို့ပြီးတော့ဖြစ်အောင် roster ဘက်ကလုတ်ပေးမှိုင်မယ်ဆိုလို့ရှိရင်တော့ဒီဂိမ်းကတော်တော်လေးကိုဟိုမိုက်တယ်ပေါ့နော်ဒါဆိုတော့ဘယ်လိုလူတွေဝယ်သင့်လဲဆိုတော့အဖြေကိုပြောပြရမယ်ဆိုလို့ရှိရင်ဗျာတကယ်လို့ခင်ဗျားမှာကလည်း Nintendo Switch တစ်လုံးပဲရှိတယ်တခြားဒီ PS4 PC လို့စသဖြင့်အဲ့ဒါလည်းမရှိဘူးဆိုလို့ရှိရင်ပေါ့နော်ဒီခင်ဗျားကားတစ်ခုဂိမ်းတွေဆော့ချင်တယ်ဆိုလို့ရှိရင်ဒီ GTA Trilogy Definitive Edition ကလုံးဝကိုဝယ်သင့်ပါတယ်ဆိုတော့ကျွန်တော်ကလည်းလောလောဆယ်မှာဒီ Switch ပေါ်မှာကားတစ်ခုဂိမ်းဆော့ချင်တဲ့အတွက်ကြောင့်ပေါ့နော် physical ခွေကိုဟိုစောင့်နေတဲ့လူတွေထဲမှာကျွန်တော်လည်းပါတယ်ဆိုတော့ရေလို physical ခွေထွက်တဲ့ခါကျရင်လည်းကျွန်တော်အဲ့ခွေကိုဝယ်အောင်မှာပါဝယ်ပြီးဆိုလို့ရှိရင်အဲ့ခါကျရင်တော့အဲ့ဒီ physical ထွက်တဲ့အနေထားမှာ game play က smooth ဖြစ်လားထစ်တာရှိသေးလားဘက်ဖြစ်ရှိသေးလားဆိုတော့ကျွန်တော်သေချာထပ်ပြီးတော့ပြပြပေးအောင်ပါမယ်ဆိုတော့တကယ်လို့ခင်ဗျားမှာတခြား platform တွေရှိသေးရဆိုလို့ရှိရင်တော့ဒီ Nintendo Switch မှာထွက်တဲ့ GTA Trilogy ကိုကြော်လိုက်ပါလို့ကျွန်တော်ကတော့အကြံပေးချင်ပါတယ်ဆိုတော့ဒီ GTA Trilogy Definitive Edition နဲ့ပတ်သက်ပြီးကျွန်တော်ပွားရင်တော့ဒီနေ့မနက်လည်းတို့
ဒီ roster နေပြီးတော့ဒီ update ထုတ်ပေးလိုက်တယ်လို့ပြောတယ်ပေါ့နော်ဆိုတော့ဒီ update ဒီအချိန်ကြီးကဘယ်လိုပါညာရှိတယ်ဆိုတော့လည်းကျွန်တော်တို့ YouTube မှာနည်းနည်းလေးနားဆွပြီးတော့ကြည့်ရအောင်ပဲဗျာအဲ့တော့ physical ကိုထွက်တော့လဲကျွန်တော်တစ်ခေါက်ထပ်ပြီးတော့စမ်းပြပေးပါအောင်ပဲဆိုတော့ video လေးဆုံးလေးကြည့်ပဲတောက်စီတိုင်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ switch နဲ့ပတ်သက်တဲ့ content တွေ game review တွေ MOC တွေကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော် page လေးကို follow လေးလုပ်ခဲ့ပေးကြပါဆိုတော့ now video မှာပြန်ဆုံးတွေ့မယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်လင်းအောင်ပါ